အားလုံးပဲမင်္ဂလာပါရှင်။ Goji YouTube Channel ကနေပြန်လည်ကြိုဆိုပါရရှင်။နေ့စဉ်နေ့တိုင်းစိတ်ဝင်စားဖို့ကောင်းတဲ့ဇာတ်လမ်းကောင်းတွေကိုရွေးချယ်တင်ဆက်ပေးလျက်ရှိပါတယ်။ဒီကနေ့မှလည်းစာရေးဆရာပိုင်လေးရဲ့မင်းအောင်နဲ့ပေါင်တို့တရေမှဇာတ်လမ်းကိုတင်ဆက်ပေးချင်ပါတယ်။တင်ဆက်မှုမစခင်ကျွန်တော်တို့ Channel ကို Like and Subscribe နဲ့အားပေးဖို့တောင်းဆိုချင်ပါတယ်။ဇာတ်လမ်းသစ်တွေတင်တိုင်းသိရှိစေဖို့အတွက်ဘေးနားလို့ဒီခေါင်းလောင်းကိုလည်းနှိပ်ထားပေးပါရှင်။ကျွန်တော်လည်းသုံးအိမ်နဲ့ဆရာတော်ရဲ့စိတ်ခိုင်းချက်အရာကျုံးပင်ရွာသွားဖို့အတွက်ပြင်ဆင်နေတော့ကိုကြီးမင်းအောင်ကြီးကိုကြီးမင်းအောင်ကြီးဆိုပြီးအော်ခေါ်ရင်ဝင်လာတယ်။ဘသူလဲမှတ်တယ်။ပြေဖြိုးကိုကလာကွာရင်နှွေးချမ်းတော့ခဏနေအောင်မင်းတော့ဖို့မဲခွေစေးပေါ်လိုက်ထုတ်သွားယူလိုက်အောင်မေဟုတ်ကဲ့ကိုကြီးမင်းအောင်ကျွန်တော်လည်းပြေဖြိုးတော့ဖို့အတွက်မဲခွေစေးပေါ်လိုက်ထုတ်လေးကိုအိမ်ပေါ်တက်ယူပေးလိုက်ပြီးဧည့်ခံလိုက်တယ်။ကျွန်တော်တို့ရွာဘက်တွေဆိုတာကမြို့မှလို့ကိမ်းမုံတို့ဘာတို့ညာတို့မရှိဘူးဗျ။ဧည့်ခံဆရာဆိုလို့ဒါတွေပဲရှိတာ။ပြဖြူမင်းငါစီလာတာဘာကိစ္စရှိလို့လဲကွာဒီလိုကိုကြီးမင်းအောင်ရေရွာထဲမှာကိုကြီးမင်းအောင်တည်င်းကဟိုးလေးတကြောကြောဖြစ်နေလို့ဗျဘာတည်င်းနှုံကွာဒီလိုဗျကိုကြီးမင်းအောင်ကတောင်းရင်နဲ့ရွာမှာတောင်းညာနေတဲ့ရေလွင်းဆောက်တရေမောင်ကိုနှိမ့်နှင်းချိန်ချွတ်လိုက်တဲ့တည်င်းပေါ့ဗျရွာထဲမှာဆိုကိုကြီးမင်းအောင်ကိုဆရာလေးမင်းအောင်ဆရာလေးမင်းအောင်နဲ့ခေါ်နေကြပြီဩအဲ့ဒီလိုကိုငါတောင်မသိဘူးဒါနဲ့မင်းကအဲ့ဒီတည်င်းအကြောင်းလာပြောတာလားတခြားကိစ္စရောရှိသေးလားကျွန်တော်အဲ့ဒီလိုမေးလိုက်တော့ပြေပြိုးတယောက်ပြုံးစီစီနဲ့ဗျတခြားကိစ္စရှိသေးတယ်ဗျကိုကြီးမင်းအောင်ကျုံးတဲ့ပင်ရွာကိုသွားမယ်ကြလို့အဲ့ဒါကျွန်တော်လဲလိုက်ခဲ့ခြင်းလို့ဟာတည်င်းကလည်းမြန်လာကြည်လားကွာအေးလေမင်းလိုက်ခဲ့ခြင်းနဲ့ဆိုလေလိုက်ခဲ့ပေါ့ဩဘူးအပေါက်တရားသာပိတ်လို့ရမယ်လူပစက်တပေါက်ကိုပိတ်လို့မရပါလားလို့ကျွန်တော်စိတ်ထဲကနေတွေးလိုက်မိတယ်ဒါဆိုကိုကြီးမင်းအောင်ဘယ်အချိန်သွားမှလဲမနေ့ပြန်မနေ့စောစောသွားကြမယ်။မင်းလေးပြင်ဆင်စရာရှိတာပြင်ဆင်ထားအောင်။ဟုတ်ကဲ့ကိုကြီးမင်းအောင်။ဒါဆိုကျွန်တော်ပြန်လိုက်အောင်မယ်ဗျ။မနေ့ကျစောစောထွက်လာခဲ့မယ်။အေးပြေဖြိုးရေ။ကျွန်တော်လည်းပြေဖြိုးကိုနှုတ်ဆက်ပြီးမနေ့ခရီးထွက်ဖို့အတွက်ပြင်ဆင်စရာရှိရာတွေကိုဆက်ပြီးတော့ပြင်ဆင်နေလိုက်တယ်။အော်အီအော်အော်အီအော်လင်းချက်တော်တန်ကြားလို့ကျွန်တော်လည်းအိပ်ရာထားလိုက်တယ်။နောက်ပြီးဖျားစီမီကတောက်တော်ရေချမ်းကဖျားရှိခိုးပြီးမြစ်တာပို့လိုက်တယ်။အဲ့ဒီနောက်ယောဂီရောင်ဆေးလွယ်အိတ်လေးကိုလွှဲပြီးအိမ်မောကနေဆင်းလာလိုက်တယ်။အိမ်အောက်ရောက်တော့အိမ်ရှိမှလူတယောက်ရက်နေတာတွေ့လိုက်ရတယ်။ဘာသူလဲလို့တေချာအောင်ကြည့်လိုက်တော့ပြေဖြိုးဖြစ်နေတယ်။လက်ထဲမှာလည်းလွှဲအိတ်တစ်လုံးနဲ့အဲ့ဒါနဲ့ပဲကျွန်တော်လည်းပြေဖြိုးရှိရာကိုရှောက်လာခဲ့လိုက်တယ်။ကျွန်တော်ကလည်းတွေ့ရော။ဩကိုကြီးမင်းအောင်ဖျားရှိခိုးပြီးပြီဟို။ဟာငါကောင်ပြေဖြိုးရဘယ်အချိန်နဲ့ကရောက်နေတာတော့ကိုကြီးမင်းအောင်ဖျားစပြီးရှ िख ိုးတွေကရောက်နေတာဗျငါကောင်ကြီးပြေဖြိုးကတဲလဲဝရိယကောင်းနေတာကိုကျွန်တော်လဲချီးကျူးလိုက်တော့ပြေဖြိုးမျက်နှာပြုံးစီစီနေဘာမှတော့ပြန်မပြောဘူးပြေဖြိုးရေငါတို့တွေခရီးထွက်ကြစို့ဟုတ်ကဲ့ကိုကြီးမင်းအောင်ဒီလိုနဲ့ကျွန်တော်နဲ့ပြေဖြိုးလေကုန်းတရာမျက်လောက်လမ်းလျှောက်ခဲ့တော့ကျွန်တော်တို့ရွာလေးရဲ့ဆက်လီစိတ်ကိုရောက်ရှိလာခဲ့တယ်ဆက်လီစိတ်ရောက်တော့ဆက်လီကိုကျွန်းတပင်ရွာကိုသွားဖို့ငှားလိုက်တယ်ကျွန်းတပင်ရွာကကျွန်တော်တို့ရွာနေတော့နေနေအလန်းဝေးတယ်ဗျဆက်လီနဲ့တောင်တဏီကုံမောင်းရတာဆက်လီဆိုသည်မှာလှင်ငယ်လေးကိုဆက်အင်ဂျင်ကိုတက်ဆင်ပြီးမောင်းနေရတဲ့တင်းမောငယ်လေးဖြစ်တယ်။ကျွန်တော်တို့ဆက်လီလေးလဲကျုံးတပင်ရွာရှိရာကိုခြေတက်လာခဲ့တော့နေဝင်ချိန်တော့ရောက်တော့ကျုံးတပင်ရွာလေးရဲ့ဆက်လီစိတ်ကိုရောက်ရှိလာခဲ့တယ်။ကျွန်တော်တို့လဲဆက်လီသမားကိုကြာတဲ့အဖိုးငွေကိုပေးပြီးပြန်လွှတ်လိုက်တယ်။အဲ့ဒီနောက်ရွာထဲကိုရှောက်လာခဲ့တော့ကုန်းတရာညက်လောက်ကြတော့ရွာလမ်းမပေါ်မှာလူတယောက်လမ်းလျှောက်လာတာတွေ့လိုက်ရတယ်။ကျွန်တော်လဲအဲ့ဒီလူကိုခေးနောင်ကြီးနောင်ကြီးရေတစိမ့်တော့ကူညီပါလားဟုတ်ကဲ့ပြောပါဘာကိစ္စလဲဒီလိုဗျနောင်ကြီးတို့ရွာဖုန်ကြီးကျောင်းကိုသွားကျင်လို့လမ်းများပြပေးနိုင်မလားလို့ရပါတယ်ဗျလမ်းပြပေးရတာကြောက်ရတော့အပန်းမကြီးပါဘူးဒါနဲ့ခမရတို့ကဘသူတွေလဲငကောကဒီရွာမှာမတွေ့ဘူးပါဘူးကျွန်တော်တို့ကတောင်းအိမ်နဲ့ဆရာတော်လွှတ်လိုက်တဲ့သူတွေပါနောင်ကြီးတို့ရွာအစာတင်ဆောင်ကိစ္စကိုဖြည့်ရှင်းပေးဖို့လာခဲ့တာပါအော်ဒါဆိုကျုပ်တို့ရွာကအစာတင်ဆောင်ကိစ္စကိုကိုညီမဲသူဆိုတာဆရာလေးတို့စောစောကဆရာလေးတို့မှမသိလို့နော်မယုံမသိပြောမိတာရှိရင်ခွင့်လို့နော်ရပါတယ်ဗျဒါနဲ့လေနောင်ကြီးနာမည်ကကျုပ်နာမည်ကတာလာလို့ခေါ်တယ်ဒါနဲ့ဆရာလေးတို့နာမည်တွေကရောကျွန်တော်နာမည်ကတော့မင်းအောင်ပါကျွန်တော်ဘေးရလူရဲ့နာမည်ကတော့ပြေဖြိုးလို့ခေါ်ပါလေဒါနဲ့ကိုတာလာအပန်းမကြည့်ဘူးဆိုရင်ဖုန်ကြီးကျောင်းသွားတဲ့လမ်းကိုညွှန်ပြပေးပါလားဟုတ်ကဲ့ဆရာလေးလမ်းမညွှန်ပေးတော့ဘူးဆရာလေးတို့ကျုပ်ကိုယ်တိုင်လိုက်ဖို့ပေးမယ်။ဟုတ်ကဲ့ကောင်းပါပြီဗျ။ဒါဆိုလဲကိုတာလာကိုပဲအာကိုရတော့မယ်ဗျို့။ဟုတ်ကဲ့ဆရာလေး။ဆိုပြီးကိုတာလာက
ရှေ့ကနေဥဆောင်ပြီးသွားတယ်။ကျွန်တော်တို့လည်းကိုသားလာနောက်ကနေလိုက်ပြီးရှောက်လာလိုက်တာ။ထမင်းအိုတစ်လုံးချက်လောက်ကြာချိန်ရောက်တော့ဘုန်းကြီးကျောင်းရှိရာကိုရောက်လာခဲ့တယ်။ဘုန်းကြီးကျောင်းဆိုလို့ပြောရအောင်မယ်။ကျောင်းကြီးကကောင်းလိုက်တာဗျ။ငါးပင်လေးပင်ကျောင်းကြီး။ပင်ဆိုတာကတိုင်အရေးအထွက်ကိုပြောတာဗျ။ငါးပင်ဆိုတော့လေးကန်၊လေးပင်ဆိုတော့သုံးကန်းကိုပြောတာဗျ။အရှိမျက်နှာသားကလေးကန်းတွေအနောက်ကသုံးကန်းတွေစုစုပေါင်းအခန်းအရေးအတွက်ကဆက်နှက်ခန်းရှိတယ်။ကျောင်းကတိုင်ကြီးတွေဆိုတာလူတစ်ဖက်စာလောက်ရှိတယ်။ပြင်းကတော့တိုင်ကြီးတွေဗျ။ကျောင်းတစ်ကျောင်းလုံးရေနံကြီးတုတ်ထားတာမှနတ်မောင်နေတာပဲ။ကျွန်တော်တို့လည်းကျောင်းပေါ်သို့တက်လာပြီးဆရာတော်ကိုကြောလိုက်တယ်။အဲ့ဒီနောက်ကိုသားလာကကျွန်တော်တို့ကိုသုံးအိမ်နဲ့ဆရာတော်ကလှုပ်လိုက်တာဖြစ်ကြောင်းလည်းရှင်းပြလိုက်တယ်။နောက်ပြီးကျွန်တော်တို့ကိုဆရာတော်နဲ့မိတ်ဆက်ပေးတယ်။အဲ့ဒီခါဆရာတော်ကတကားလေးတို့ကဦးစင်းတို့ရွာကအခက်အခဲကိုကူညီဖို့လာတဲ့သူတွေကိုတင်မဖေဟာတပည့်တော်တို့ကခုနှစ်ရက်သားသမီးတွေကိုကဲတင်နေတဲ့သူတွေပါဖေဟာအခုလည်းအရှင်ဖေဟာတို့ရွာမှာအခက်အခဲရှိတယ်ဆိုပြီးသောအိန်နန်းဆရာတော်ကကူညီဖြည့်ရှင်ပေးခိုင်းလိုက်လို့လာခဲ့တာပါဖေဟာအေးကွယ်တာတုပါကွယ်အခုလိုခုနှစ်ရက်သားသမီးတွေကိုကဲတင်နေတယ်ဆိုတာကောင်းမွန်တဲ့အလုပ်ပဲကွယ်ဦးစင်းကလော်ကီအလုပ်တွေဝင်မပတ်သက်ချင်းမှုကွယ်တင်မဖေဟာကဲအချိန်ကလည်းမောင်စားပြုတ်နေပြီဆိုတော့ဒကာလေးတို့လည်းဦးစင်းကြောင်းမှာပဲတဲခုပေါ်ကိုယ်လိုအပ်တာရှိရင်အဲ့ဒီဟာတာလာကိုသာခိုင်းကိုယ်တင်းမဖေဟာတပည့်တော်တို့လည်းအရှင်ဖေဟာကြောင်းမှာပဲတဲမှာပါဖေဟာအေးကိုယ်ဒကာတာလာရင်ဒီဟာဒကာလေးတွေအတွက်လိုအပ်တာတွေအကုန်လုံးပေးလိုက်ပါဦးဦးစင်းကြောင်းမှာကကြောင်းသားငယ်တွေပဲရှိတာဒီဟာဒကာလေးတွေကိုကူညီနိုင်မှာမဟုတ်ဘူးအဲ့ဒီတော့ဒကာတာလာကပဲကူညီပေးလိုက်ပါကိုယ်ဒီညတော့အိမ်ပြန်မအိတ်နဲ့တော့ဦးစင်းကျောင်းမှာပဲအိတ်လိုက်တော့တကားသားလာရေတဲမဖေယောတပည့်တော်ကျောင်းမှာပဲအိတ်လိုက်ပါမယ်ဖေယောပြီးတော့ဒီရဆရာလေးတွေလိုအပ်တာကိုအဆအဆအရာရာကူညီလှုပ်ဆောင်ပေးလိုက်ပါမယ်ဖေယောအေးကွယ်ဒါဆိုဦးစင်းဖေယောဝတ်တက်တော့မယ်ကွယ်တဲမဖေယောဆရာတော်ဖေယောလည်းကျွန်တော်တို့အတွက်လိုအပ်တာကိုကူညီပေးဖို့ကိုသားလာကိုမှာပြီးစက်တရီကန်းထဲကိုကြွားသွားလိမ့်တယ်ကိုသားလာလည်းဖုန်ကြီးကျောင်းမှာကျောင်းသားငယ်လေးတဦးကိုခေါ်ပြီးတော့သူ့ရဲ့ကျောင်းမှာအိတ်မှဖြစ်ကြောင်းကိုသူအိမ်ထံအကြောင်းကြားခိုင်းလိုက်တယ်။အဲ့ဒီနောက်ကိုသားလာလဲကျွန်တော်တို့အိတ်ဖို့အိတ်ရခင်းနေခေါင်းအုံတို့ကိုယူဆောင်ပေးတယ်။ကျွန်တော်လဲစာတင်ဆောင်ကိစ္စကိုအသေးစိတ်သိချင်နေလို့ကိုသားလာကိုအသေးစိတ်မေးလိုက်တယ်။အဲ့ဒီအခါကိုသားလာကဖြစ်ပုံကဒီလိုဆရာလေးကြီးကျွန်တော်တို့ရွာလေကောင်မှာတရွာလုံးပိုင်းပလက်မြေလေးရှိတယ်။ပလက်မြေဆိုတာကမြို့မှာလို့ဆိုမြူနီစပယ်မြေပုံအဲ့ဒီပလက်မြေလေးမှာရွာကကလေးတွေပညာရေးအတွက်စာတင်ဆောင်လေးဆောက်လုပ်ထားတယ်ပေါ့ဗျာ။စောက်တင်ဆောင်လေးအတွင်းမှာတော့ကျောက်တို့ရွာကကလေးတွေပျော်ရွှင်စွာနဲ့စာတင်ကြားနေတာပေါ့ဗျာ။တနေ့တော့ခဏနေအောင်မြ။ဆရာလေးတို့စားဖို့လက်ဖက်နဲ့ရင်းနှွေးချမ်းတွားယူလိုက်အောင်မေ။ဟုတ်ကဲ့ပါဗျာ။ကိုသားလာလဲအခုမှရင်းနှွေးချမ်းချဖို့တတိရတယ်ထင်နေဗျာ။ဖုန်ကြီးကျောင်းဆိုတော့ညစာမရှိဘူး။ကျွန်တော်တို့လဲငတ်တာပေါ့ဗျာ။ပြေပြိုးမျက်နှာကြည့်လိုက်တော့ရှုံမဲမဲနေ။ဒီကောင်ဗိုက်စာနေတာထင်နေ။ကျွန်တော်ကလည်းမေးလိုက်တယ်ဟေးအောင်ပြေဖြူဗိုက်စာနေပြီလား။စာတော့စာတော့ပေါ့ကိုကြီးမင်းအောင်ရ။အေးမင်းဗိုက်စာလေရေတောက်ပေါ့ကွာ။ကျွန်တော်လဲဒီကောင်ဗိုက်စာနေမှန်းသိလို့စလိုက်တော့ဒီကောင်ရဲ့ရဲကျဲကျဲနဲ့ဘာမှတော့ပြန်မပြောတော့ဘူး။ကျွန်တော်လဲသူ့ကိုသာစနေတာ။ကျွန်တော်ကိုယ်တိုင်ကလဲဗိုက်စာနေပြီလေ။ကျွန်တော်နဲ့ပြေဖြူစကားပြောနေတော့ဆရာလေးတို့စနေပြီထင်နေ။ကျုပ်ဆရာလေးတို့စားဖို့အတွက်ရင်းနှွေးချမ်းနဲ့လက်ဖက်သွားယူနေတော့ကျောင်းကကိုရင်နှွေးရဆရာလေးတို့စားဖို့လေ။ကောင်းချင်းစီထမင်းနဲ့ငချောက်ဖုတ်ပါထည့်ပေးလိုက်တယ်။ကောင်းတာပေါ့ဗျာ။ကျုပ်တို့လည်းစားနေတာနဲ့အတော်ပဲ။ရေငတ်နေတော့ရေတွေနဲ့ပြုတ်ကြဆိုးသလိုပေါ့ဗျာ။ကျွန်တော်လည်းအဲ့ဒီလိုပြောလိုက်ရောကိုသားလာတယောက်ပြုံးစီစီနဲ့ကျွန်တော်ကပဲစပြီးကောင်းချင်းစီထမင်းကိုစားလိုက်တယ်။ပူပူနွေးနွေးလေးရှိသေးတာဗျ။အခုမှထိုးပြီးတဲ့ပုံမေကောင်းချင်းကလည်းဤနေတာပဲအတော်စားကောင်းနေ။ကျွန်တော်စားပြီးတော့ပြေဖြိုးတယောက်ဆွဲတော်တာပဲ။ဒီကောင်အတော်စားနေပုံရတယ်ကျွန်တော်လဲစားပြီးတော့ကိုသားလာငှဲ့ပေးထားတဲ့အကျန်းကြီးလေးကိုမှုတ်ပြီးတောက်ကြည့်လိုက်တယ်။အကျန်းကြီးလေးကလည်းညရှယ်ပဲပြူလက်ဖက်ချောက်အတော်ကောင်းနေအဲ့ဒါနဲ့ပဲကျွန်တော်လဲချီမွန်ကန်ဖွင့်လိုက်တော့တယ်။ကိုသားလာတိုက်တယ်အကျန်းကြီးလေးကကောင်းလိုက်တာဗျ။လက်ဖက်ချောက်ကအတော်ကောင်းနေအနံ့လေးကိုတင်းနေပြီးအခါဓာတ်လေးကလည်းဆွဲနေတာပဲပြူ။ကောင်းဆိုဆရာလေးကလည်းဒီလက်ဖက်ချောက်ကဒီเจ้าမတဲသွားတယ်။ဧည့်သည်ရှမ်းမလေးတွေကဆရာတော်ဖျားကိုလှူသွားတာကျွန်တော်လေးစိတ်ဝင်စားသွားတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့စီနဲ့ရှမ်းပြည်ကအဝေးကြီးလေဗျ။အဲ့ဒါကြောင့်မေးလိုက်တယ်။စိုးစမ်းမအောင်မြောက်ကိုတာလာရ။ရှမ်းပြည်နဲ့ဒီကအဝေးကြီးကိုတဲတဲ့ဧည့်သည်အားလဲမင်းကလေးဆိုတော့ဒ
ดีลูกเปล่าเอริเอเดมาเรื่อยก็สายเสียสูลาบาสูลาเบตุรูพิโรดากาโรเจ้าตัวยารีเอตบ่าวเอเลียจะบาสายเคนุยโกลีลาบีสีตาเจนลูสูลาเบเจ้าตัวตีน้ำมันเลยบ่าวเปล่าดีเจ้ามาเบเตตัวละเจ้าหน้ามากาเสียรอพยาเอเมรอยอสังลิสีเดลีเอริมาเตตัวละตุรูนั่นเมียเลสีบาดีเดปะจะพยาลีเอตดียาบีบิวอากาศเตตัวด้วยข้าชอชอเตียวนั่นเมกันนั่นอีกใครเน เราเดียวกันเราแน่นอนใครเนี่ยตัวเราไปที่ลับพัชกอลูด้วยละแต่เราเก้าเนี่ยลับพัชก็เจ้าตัวสีเพชรสีเมรุอ๋ออะไรล่ะก็ลับพัชก็หนาเนี่ยซาตินซองกิซามีด้วยเลยเขาบอกเสียเลยอะพี่ป้องอะที่ลูกอะแต่เนี่ยเจ้าตัวจ้าลีกูมีบัวเนี่ยกูดันโซโซเรตที่เดียวเฉาดีอะไรนักกูดันโซโซดูกะแต่จีเอ็งโอยาวลาเลยแต่จีแต่จีสิละสีเรียกว่าประตูเลวิ่งเอลี กูตั้งสู้สู้ดูกะแต่จีมองเจอเองก็เว้นลับไปแต่จีโอแต่จีโอเจ้ากูอันนี้เจ้าเนี่ยลูกเจ้าหน้าเมียตั้งสู้บ่ะมองยังอ่ะพ่อกูอันนี้เจ้ามาเลยเปล่าบ่ะปีโร่มองยังอ่ะเป็นมานี่ร่าเลยเจ้าก็มีมานี่ร่าบ่ะอ่ะคือลายอะไรกี่สาโร่แต่จีโร่จ้าเลยก็สาเต็งเจ้าเนี่ยเลยกูรู้จริงรู้บ่ะเป้าเสียเถอะน่าสาวปูปีบ่ะไหมอะไรเนี่ยก็เป็นเชื่อไม่สุราเจ้าสงสารปีบ่ะไหมนี่จะมาเอามองยังอ่ะเอริสาเต็งเจ้าเนี่ยกู ป้าจังรู้เจน่าเลยดีลูกบ้าตาจีเจ้าก็เอรีนี่อะไรมาดีนะจวารีอาทวดีงับปีงับเช้าโตเว้ยไม่เอาเวลาพูดมาลูกบ้าน้าปีงับภาษาลีเล่เท่าไหมตาจีรู้จวารีเล่เล่าเล่าอย่าละบ่อ๋อตาเป็นแม่ที่กี่สาเจ้าที่เอาเทสมพิลูจารีกี่สาวมาหอบผู้เลยเอรีรู้จวารีอยู่ใต้เมียเอาไหมแต่ยัวลงไปเนี่ยมีพี่นี่รู้กะก้ามาบีตาโซเล่ตาจีอูอ่ะเชิงตรงเนี่ยปีเมียบีดีกี่สาตาจีลูกปีจ้าบาร์เล่ เราไปตัวจีอัตราเลยอาจจะไม่ยอมเสียบุบยาอาจจะลบยอมไปทั้งตัวเลยก็ตั้งสู้สู้ตัวเองจะเป็นงูงี้จริงๆจะในแก่ตัวมาตัวจีมองได้เหมือนเช่นเดิมตัวจีเลยเอริกกี่สาวเปียบเปียบบุชัวตัวชัวตัวเองก็เข้าอยู่เลยเดชัวตัวชัวตัวเองเจ้าหน้าเรียกค่ะก็ตั้งสู้สู้ตัวเปียบตัวเลยสักการ์ดอยู่เปลี่ยนเลยเปียบเปียบไปซาเต็งซองเสาท่าเลยเปลี่ยนมีกูยังเห็นน้องสาวน่าชื่นชมมีเมียน้องชัวตัวเองตัวจีเปียบตัวสู้ อะไรลูกเจ้าตัวเองเปล่ามีอยู่ยังไม่ทายอ่ะซาเต็งซองยอมป้าตัวมาบ่อะไรเนี่ยช่างไรซาเต็งซองสูสีอันนี้ยังสีรอบุตจีเขาเดตจีเขาเดชัวตัวเองไม่ยอมยินยาจังตจีอุปยจารีเลยเอริอาคาตจีอ่ะเจ้าเล่ไม่ยอมเชื่อมาบุชัวตัวชัวตัวเองสันเอาตีเจ้าไม่จีนาบ่ะดีกี่สาอัจฉริชัวตัวเองสันเอาตียาบีสูรอกะอะคุสวนวิเวลีปีบีบ่เบียชัวตัวชัวตัวเองเลยอาลงพยานายมาบี ชัวตัวเองอาลงพยานตัวรอแต่จีมองเจนเลยกูตั้งสู้สู้ตัวเองอาจจะงูด่าจุ้ยนี่มีเดดีโลเน่ต้องยำยำนี่เจ้าลาโรแต่จีเอ็ดแต่จีเอ็งเสียข้อตันจ้าลูแต่จีมองเจนเลยจีไล่ดอหัวยักกัดตุ่นหลาตัวเลยกูสั่งสู้สู้ตัวเพี้ยนี่ดอจุ้ยไล่ยาเลยมองยี่ลาทันกว่าแต่จีมองเจนเลยเอริลูกก็ทายมุนี่อาจจะคู่กับปีไล่เดแต่จีเจ้าพี่ท่าเร่เปล่ามีกี่สาขาอยู่อาเชียนี่เปล่าลูซี่เลยพี่ยามารออาหน้าบาร์เรมองยี่ เอริเปล่ามีก็ไม่ยอมในมาวูกวยหาตาจีเปล่าพี่ดาโรมีจ้าเจ้าเปล่าเนื้อลูละตาจีรู้เขาตลอดสิเป็นแบบยังมองยังเทียนเลยนี่บีงูยี่เจี๊ยจังมาหอบผู้กวยตาโซปาจังเลยตาจีดีลูมองยังเอริเปล่ามีก็ยอมยังซาตินจังเลยอุปยามเลยเอร่าจังยอดารุยอาตบมาดูจ้าบุลีกะลีรุยเอพี่ยังยี่จังปอกวยตาจังอูตาโซยังอธิกากะซาตินจังจังปอเขาเดมองยัง แต่จีมองเจอเอริลูกเปล่าเลยเด็กค่ะตั้งสู้สู้ตัวมันยังมองก็ค่ะแค่จะขนาดเส้นสายไปก้าวมาบีแต่จีแต่จีรู้ว่าไม่ยอมในมือสู้รอเลยเจ้าก็จะชานี่แล้วใช้ยามาบ่เปลี่ยนให้เบาไหมก้าวมาบีกุ้ยแต่จีมองเจอเลยไปเฮลิสันเองก็ตั้งสู้สกัดรีกูเส้นสายก็จุดตรงนี้เลยดีลูกนี่จะไปเล่าจ้ารอก้าวเกิดจะเข้ามาไม่มองในบีเจ้าไม่มาจุยอะไรแล้วไม่อยากจะยามาลูกเดียวหาจุดเป็นชัวบิงอ่ะ ตัวแต่เนี่ยโอ้ตัวช่วยวิ่งเอาตัวเลยตัวแต่อัดเรื่องมาไม่หนีไปก็เป็นจีมยามาเลยเอาใจเลยเสียหนีเลยตามมาลูอพูดจังมาพยายามป้องพี่หนีว่าตัวเลยเอริลูอัดว่าตัวมาหอบผู้เอริลูฮาเล่าทุกพม่าจะเสียงกังวลกันสองท่าบีจะเล่าทุกพม่ามองพี่ปะมีเด็กคู่กับกันสองท่าเลยเอริลูฮาตัวแต่ยังจะเนี่ยเอายามาเล่าเทียมีเองโอ้เอาชาบีข้าจะมาปาลาเลยจะมีเองโอ้เท่าค่ะจะเล่าทุกพม่ากันสองท่าเลยจะเสียงงูพี่
dom yaw ne li cha lai le do cha ha atan min twat chein ma ya lai phe phlat phlat ne ataw man rue da khat ywe le be ma twei ro ha mi bo u cha goun ne a ri chein ma kok kok bi ni bo ma ai ni cha de ji gan rue ga ta a a aw bi tha pyan twa de a ri naw a ri lu ha mi ji bo ga ne mi mon rue ho shu pi do paisa ta khu ne thau lai de a ri naw la gaung lu le tau ta a twei ma mong pya pya mi ain le ko kain saung yin ne twat la ga de a ri lu naw ma ro အရေးမဲမဲတကောင်ကတ်လိုက်လာခဲ့တယ်။ကြောင်ကလေးများဖွင့်တော့မီဖူးစာဝင်းလို့ချီနေကြီးမာရွှေကြီးလောက်ငါတို့စားသေးညောင်းကဲဒါတို့သမီးတို့တေချာလိုက်ဆိုကြနော်ဆီယာမတိုင်ပေးတာဟုတ်ကဲ့ပါဆီယာမဆီယာမဆိုဒီမှာအစိုးရကချပေးထားတယ်ဆီယာမမဟုတ်ဘဲမြို့ကနေပညာသင်ပြီးရွာကလေးတွေကိုစားသင်ပေးတဲ့ဆီယာမတွေဖြစ်တယ်စားသင်ဆောင်ဆိုတာကလည်းရွာသူရွာသားများမှကိုတူကိုရနဲ့စောက်လုပ်ထားတဲ့ကျောင်းလေးဖြစ်တယ်ဆီယာမလေးဆိုသူကအသားဖြူဖြူအယက်မြင့်မြင့်ကိုလုံးကိုပေါက်ခက်လာလာဖြစ်တယ်။လူဒီသာလှတာမဟုတ်ဆီယာမလေးရဲ့စိတ်ထားကလည်းအင်မတန်ဖြူစင်လှတယ်။အနစ်နာဝါသနာစေတနာနာသုံးနာနဲ့ကလေးတွေပညာရေးကိုဆောင်ရွက်ပေးနေတဲ့ဆီယာမလေးဖြစ်တယ်။ဆီယာမလေးအမိကလာမင်းအိမ်ဖြစ်တယ်။ဆီယာမလေးလောင်းဝန်းအိမ်ကလည်းကလေးတွေကိုစားအပ်ခိုင်းပြီးဗိုက်နာလာလို့ရေအိမ်ကိုသွားလိုက်တယ်။ရေအိမ်ထဲရောက်တော့ရစ်နာသမ ्या ကိုဖွင့်ကချနေတော့ရေအိမ်တကားကိုတောက်တောက်တောက်အပြင်ကဘသူလဲဘသူလဲဆီယာမလေးလာမင်းအိမ်လေမင်းနေတာမဖြေလို့သူမရဲ့တပည့်လေးတွေသာစနေတယ်ထင်ပြီးတော့အေးငါမေးတာမဖြေဘူးနော်ငါရေအိမ်ကထွက်လာမှတွေ့မယ်ဆီယာမလေးလာမင်းအိမ်လေကိစ္စပြီးလို့ရေအိမ်ကထွက်လာတော့အပြင်မှာဘသူမှမရှိဘူးအဲ့ဒီချိန်မှာလေနုအေးလေးတစ်ချက်ကတိုက်ခတ်လာလို့ဆီယာမလေးလာမင်းအိမ်နဲနေတော့ကြက်သိမ်းထသွားတယ်အဲ့ဒီလိုနဲ့စာတင်ဆောင်ဘက်ကိုလျှောက်လာလိုက်တယ်။စာတင်ဆောင်ရောက်ခါနီးမှာဖြတ်ခနဲဆိုပြီးသူမရဲ့မျက်စိရှိမှာအရေးမဲမဲတစ်ခုဖြတ်သွားတာတွေ့လိုက်ရတယ်။ဆီယာမလေးလည်းအမြင်မှားတာပါလို့တွေးပြီးစာတင်ဆောင်ရှိရာကိုလျှောက်လာခဲ့လိုက်တယ်။ဒီလိုနဲ့နောက်နေကြတော့ဆီယာမလေးလည်းကျောင်းကိုမနှက်စောစောလာခဲ့လိုက်တယ်။ဘာကြောင့်လဲဆိုတော့ကျောင်းတန်ရှင်းရေးလုပ်ဖို့အလှည့်ကြသောကြောင့်ဖြစ်တယ်။ဆီယာမလေးမရောက်မီကျောင်းသားတချို့လည်းကြိုရောက်နေကြတယ်။ဆီယာမလေးလည်းရောက်ရှိနေတဲ့ကျောင်းသားတချို့ကိုခေါ်ပြီးတော့ကျောင်းတန်ရှင်းရေးတွေပြုတ်လုံနေလိုက်တယ်။အဲ့ဒီအချိန်မှာကလောက်ကလောက်ဘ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 ောက်ဆိုတဲ့အတံများနေတူမြောင်းစွာသောမြေကျစ်ခဲတွေကစာတင်ဆောင်လေးရဲ့အမိုးပေါ်ကိုကြာရောက်လာတယ်။ဆီယာမလေးနဲ့ကျောင်းသားတွေလည်းရုတ်တရက်ကြာရောက်လာတဲ့မြေကျစ်ခဲတွေကြောင့်အံ့ဩပြီးမှင်တက်နေမိတယ်။အဲ့ဒီနောက်မှာတတိဝင်းကမြေကျစ်ခဲတွေပြစ်သူကိုလိုက်ရှာကြည့်တော့ပြစ်သူကိုမတွေ့ရပဲစာတင်ဆောင်လေးရဲ့အနောက်ဘက်ရှိဇီးပင်လေးဘေးနားကနေမြေကျစ်ခဲတွေထွက်လာတာကိုတွေ့လိုက်ရတယ်။အဲ့ဒီအဖြစ်ကြောင့်ဆီယာမလေးနဲ့ကျောင်းသားတွေလည်းကျောင်းရုံထိတ်လန့်ကစာတင်ဆောင်လေးရဲ့အပြင်ဘက်ကိုပြေးထွက်လာကြတယ်။အဲ့ဒီနောက်ဆီယာမလေးလာမင်းအိမ်လေအဲ့ဒီအဖြစ်အပျက်ကိုတကြီးမောင်တင်းကိုတွားပြီးတော့ပြောကြားလိုက်တယ်။အဲ့ဒါနဲ့ပဲစာတင်ဆောင်လေးကိုခေတ္တပိတ်လိုက်ရတယ်။နောက်ရရောက်တော့တကြီးမောင်တင်းကဆရာတော်တွေကိုပင့်ဖိတ်ပြီးပရိတ်ပဋ္ဌာန်းဒေသနာတော်တွေကိုရွတ်ဖတ်စေလိုက်ပြီးဆရာတော်များအားဝတ္ထုငွေကပ်၍ကျောင်းကိုပြန်လည်ပို့ဆောင်ပေးလိုက်တယ်။အဲ့ဒီနောက်တဲမန်းရေမန်းတွေကိုစာတင်ဆောင်ပတ်လေကိုလိုက်ဖျန်းလိုက်တယ်။အဲ့ဒီအရာတွေပြုတ်လုပြီးတော့စာတင်ဆောင်လေးဟာအရင်လိုဆိုးဆိုးပြေပြေနဲ့၆လညင်ကင်း၍ပျော်ရွှင်စွာစာတင်နေကြတယ်။ဆီယာမလေးလာမင်းအိမ်လေအခုမှပဲတက်ပြင်းချနိုင်တော့တယ်။ဆီယာမလေးလာမင်းအိမ်တယောက်လေစာပေတွေကိုကျောင်းသားတွေကိုတင်ကြားပေးလျက်ရှိတယ်။စာပေတွေတင်ကြားရမှာလေကျောင်းသားတွေအပေါ်စူပူရိုက်နှက်ခြင်းမရှိပဲချိုသာအေးများတဲ့သူမရဲ့အတန်လေးနဲ့သာနားလေသဘောပေါက်အောင်တင်ကြားပေးတယ်။အဲ့ဒီမြင်ကွင်းကိုမြင်ရသူအဖို့အမတန်မင်းကြည်နူးဝယ်ကောင်းနေကြည်နူးဝယ်ကောင်းတဲ့အခိုက်အတန့်တို့ကိုဖျက်ဆီးလိုက်တဲ့နေ့တနေ့မှာဆီယာမလေးလာမင်းအိမ်လဲကျောင်းသူကျောင်းသားတွေကိုအဲ့ဒီနေ့မှာစာမေးဝဲဆက်လိုက်တယ်ကျောင်းသူကျောင်းသားတွေစာမေးဝဲဖြည့်ပြီးတဲ့အခါကျောင်းပြန်လှော့လိုက်တယ်အချိန်ရောက်ဖြစ်စောသေးသောကြောင့်အိမ်မပြန်သေးပဲကျောင်းမသာအဖြေလွှာတွေကိုစီးစစ်နေလို့အမှတ်ပေးရတဲ့အလုပ်တွေလုပ်နေလျက်ရှိတယ်အဲ့ဒီနေရာမှာဆီယာမလေးကိုအဖို့အဖြစ်စောင့်နေပေးသူမှာဆီယာမလေးရဲ့တပည့်အရင်းဖြစ်တဲ့ခွန်ဝရီတာဖြစ်တဲ့ဆီယာမလေးလာမင်းအိမ်လေအဖြေလွှာတွေစီးစစ်လို့ပြီးသွားတဲ့အခါအပေါ်သွားချင်လာလို့ခွန်ဝရီဆီယာမအပေါ်သွားလိုက်အောင်မေအဖြေလွှာတွေကိုတေချာစီရင်ထားလိုက်အောင်ဟုတ်ကဲ့ဆီယာမတမီတေချာလှုပ်ထားလိုက်ပါမယ်ဆီယာမလေးလည်းအပေါ်သွားချင်လာလို့ရေအိမ်ရှိရာကိုထွက်လာခဲ့လိုက်တယ်အချိန်အဖြစ်သူရိယဆိုတဲ့နေမင်းကြီးကြွယ်ပြောက်လို့နှီးပါအချိန်ပဲဖြစ်တယ်ဆီယာမလေးလာမင်းအိမ်တယောက်ရှိင်းနေမှာအပေါ်သွားနေတဲ့အချိန်မှာတောက်တောက်တောက်ဆီယာမလေးလည်းတကားခေါက်ဆန်ကြလို့သူမရဲ့တပည့်ခုံးရီထဲလို့မေးလိုက်တယ်။ခ
ခုံးဝရီလာခုံးဝရီလာမင်းနေတယ်လေလာမင်းတယောက်လေသူမခေါ်နေတာကိုပြန်မထူးတော့ဘယ်သူလဲလို့သိကျင်တဲ့ဖြင့်ရေအိမ်တကားကိုဖွင့်ချလိုက်တဲ့အခါရေအိမ်ရှိမှမတက်ရက်နေတဲ့မိမတယောက်ကိုတွေ့လိုက်ရတယ်အဲ့ဒီမိမရဲ့တကိုယ်လုံးမှာသွေးတွေပေးကျက်နေပြီအဲ့ဒီမိမကိုမှခြေတော်တစ်ချောင်းပင်မရှိဘူးအဲ့ဒီမိမကြီးကလာမင်းအိမ်ကိုရှည်ပြပြီးဗစက်ထဲကနေလောက်ကောင်တွေတထွေးတစ်ပိုက်ကြီးထွက်ကြလာတယ်အဲ့ဒီမြင်ကွင်းကိုမြင်လိုက်ရတယ်လာမင်းအိမ်ဟာအမလေးလိုသာအော်လိုက်ပြီးအဲ့ဒီနေရာမှာပဲတတိလစ်သွားတော့တယ်ခုံးဝရီတယောက်လည်းမိမိရဲ့ဆီယမဖြစ်သူလာမင်းအိမ်အော်တန်ကြတော့ရေအိမ်ရှိရာကိုအပြေးလာခဲ့ပြီးရေအိမ်ရှိမှာခွေခွေလေးလဲနေတယ်လာမင်းအိမ်ကိုတွေ့လိုက်ရတယ်ခုံးဝရီတယောက်လည်းဆီယမလေးကိုပြေးပွေပြီးလှုပ်နှိုးလိုက်တယ်ဒါပေမဲ့ဆီယမလေးကမနှိုးလာဘူးဆီယမလေးကိုပွေ့ချီဖို့လည်းမဖြစ်နိုင်ဘူးဘာကြောင့်လဲဆိုတော့ခုံးဝရီဟာရှစ်နှစ်အရွယ်သာရှိတယ်ကလေးမလေးဖြစ်တယ်တို့ဖြစ်ပါ၍ခုံးဝရီဟာအစာတင်ဆောင်လေးရှိရာကိုထွက်ပြီးရွာထဲရှိလူကြီးတွေကိုအခုအညီတောင်းတော့ခဏအကြာမှာရွာသားတွေရောက်လာပြီးဆီယမလေးကိုပွေ့ချီကဆီယမလေးနေအိမ်တော့ပင်ပို့ခဲ့တယ်။အဲဒီနောက်ရွာရှိလူကြီးတွေလည်းဆီယမလေးကိုနှာနှက်ချင်းခြေမချိုးချင်းတွေပြုတ်လောက်လိုက်တော့တတိရလာတယ်။တတိရတဲ့အခါလာမင်းအိမ်ကကြောက်လန့်နေတယ်။အဲဒီနောက်ရွာရှိလူကြီးတွေလည်းဆီယမလေးကိုအဘဲကြောင့်ဒီလိုဖြစ်ရလေဆိုတာကိုချော့မော့မေးလိုက်တယ်။လာမင်းအိမ်လည်းဖြစ်ပုံအကြောင်းစုံကိုရှင်းပြလိုက်တယ်။အကြောင်းစုံသိလိုက်ရတာကြောင့်ရွာရှိတက်ကြီးပိုင်းတွေလည်းအခြေအနေတစ်ခုကိုရိပ်စားမိတော့တက်ကြီးနဲ့တိုင်မြင်ပြီးစာတင်ဆောင်လေးကိုပိတ်လိုက်တယ်ဖြစ်ပုံကတော့အဲ့ဒါပဲဆရာလေးရေဩအဲ့ဒီလိုကိုဒါနဲ့ကိုသားလဆရာမလေးဆိုသူကရောအခုရောအခြေအနေဆရာမလေးကအခုကတော့နေကတော့ကောင်းပါလေဒါပေမဲ့ညညဆိုတစ်ခုခုကိုကြောက်လန့်နေတယ်ဒီလိုကိုဘာမှမပူပါနဲ့ဗျကျွန်တော်ရောက်လာပြီပဲမနေ့ကျတော့အဲ့ဒီဆရာမလေးအိမ်ကိုသွားကြတာပေါ့ဗျဟုတ်ကဲ့ပါဆရာလေးအချိန်လဲလဲမီဆိုတော့ဆရာလေးတို့လေအနားယူကြအောင်ပေါ့ဟုတ်ကဲ့ပါကိုသားလှအိတ်နဲ့မြကျွန်တော်နဲ့ပြေဖြိုးလေအိတ်ဖို့အိရာတွေခင်းကျင်းပြီးတုံလုံးလှဲနေလိုက်တယ်ကျွန်တော်လဲအိတ်မရတာနဲ့ထထိုင်ပြီးလွဲ့အိတ်ထဲကနေမဲခွေစေးဘောလေးကိုထုတ်ယူပြီးမိကြီးကဖွာဆိုင်ရင်ဆရာမလေးလာမင်းရဲ့အကြောင်းကိုတွေးလိုက်မိတယ်အဲ့ဒီညကပင်အိတ်မပြောခဲ့ဘူးအာယုံချင်းအလင်းရောက်တော့ကျောင်းရှိတန်ဃာတော်တွေကအာယုံစွန်းဖုံးပေးကြတယ်တန်ဃာတော်တွေစွန်းဖုံးပေးပြီးတဲ့အခါပေါ်ရှန်ရဲ့စွန်းတွေကိုကျွန်တော်နဲ့ပြေဖြိုးစားဖို့အတွက်ကိုတာလှကယူလာကျွေးတယ်ကျွန်တော်နဲ့ပြေဖြိုးတယ်မနှက်စာအဖြစ်စားတောက်လိုက်ပြီးကိုတာလှကိုခေါ်ကဆီယာမလေးအိမ်ရှိရာကိုထွက်လာခဲ့လိုက်တယ်တိတ်ရွေ့ပင်မသွားလိုက်ရဘူးကွန်တရာညက်လောက်ကြတော့ဆီယာမလေးလာမင်းအိမ်ရဲ့အိမ်ကိုရောက်ခဲ့တယ်အိမ်မော်ကိုတက်လိုက်ပြီးကိုတာလှကဆီယာမလေးနဲ့ကျွန်တော်ကိုမိတ်ဆက်ပေးလိုက်တယ်ကိုတာလှနဲ့ဆီယာမလေးကအတော်အတန်ရင်းနှီးပုံနဲ့ရတယ်ကျွန်တော်လေးခုနှစ်ရက်သားသမီးတွေကိုကဲတင်နေတာဖြစ်ကြောင်းကိုတာလာကဆီယာမလေးကိုရှင်းပြလိုက်တယ်။အဲ့ဒီအခါဆီယာမလေးကဆရာရဲ့ဒါဆိုကျမကိုကဲပါအောင်ဆရာကဲမှာပါ။အမိဘလို့ခံစားနေရတာလဲအမိဘလို့ဖြစ်နေတာလဲပြောပြပေးပါ။ဒီလိုပါဆရာလေးရဲ့ကျမညာဘက်ရောက်မှတောင်ကြောက်နေရပါလေ။ညာဘက်တွေအိပ်ပြီးဆိုအိမ်မထဲကိုလာလာပြီးခြောက်လန့်နေတာမိမတယောက်ပဲတကောလုံးသွေးတွေပေးနေပြီးအဲ့ဒီမိမကခြေတော်တစ်ချောင်းလည်းမရှိဘူး။ပြီးရင်ရှိပြတာရီးပြလိုက်ရင်လေပါဇက်သေးကနေလောက်တွေမှာအများကြီးထွက်ကြလာရောအင်မတန်ယွန်စရာကြီးနေပါကြောက်စရာကြီးပါဆရာရဲ့ကျမကိုကဲပါနော်အမိမကြောက်ပါနဲ့ကြောက်ကဲတင်ပေးမှာပါဒါနဲ့အမိရဲ့အုတ်ထင်းသူခွင့်ပြုချက်တော့လိုတယ်ကျွန်တော်အဲ့ဒီလိုမေးလိုက်တော့သူမရဲ့မျက်နှာလေးညှိုးငယ်သွားပြီးဆရာလေးရဲ့ကျမအုတ်ထင်းသူမိဘတွေကဆုံးသွားတာ၃နှစ်လောက်ရှိပြီကျမအခုကကျမနဲ့ဘဝတူခုံးဝရီလေးနဲ့အတူနှစ်ယောက်တည်းနေတာပါဟုတ်ကဲ့ပါဗျသာဆိုရင်စာပြီးကူကြတာပေါ့ကျွန်တော်လဲသူမဘဝအကြောင်းလေးကြားပြီးစိတ်မကောင်းဖြစ်သွားတယ်ကျွန်တော်လဲအဲ့ဒီနောက်ဖျားဆင်ရှိရာကိုသွားပြီးတော့ဖျားအားစီမီနသာတောက်တော်ရေတွေကိုကတ်လူလိုက်တယ်အဲ့ဒီနောက်ဆရာသခင်တွေကိုပင့်ဖိတ်ပြီးစီမီနသာတွေကတ်လူပူဇော်လိုက်တယ်အဲ့ဒီနောက်ဖျားကန်းရဲ့ချင်းရင်မိုက်မှာဆရာမလေးကိုပစစ်တုပ်ထိုင်စေပြီးကျွန်တော်လဲဖျားကန်းရဲ့ခေါင်းရင်မိုက်မှာတင်ပလင်ခွေထိုင်လိုက်တယ်အဲ့ဒီနောက်ကဲအမီလက်အောက်ချီပြီးဖျားကိုအာယုံပြုထားအမိရဘာနေတမိလဲဗုဒ္ဓဟူတမိပါဖေယားကဲဗုဒ္ဓဟူတမိရဲ့အသက်နဲ့ခမ်းနာကိုကိုဆရာထံအပ်ပါသလားအပ်ပါတယ်ဆရာကျွန်တော်လဲအဲ့ဒီမိကုန်းကိုသုံးချိန်တိုင်အောင်မေးလိုက်တယ်မေးပြီးတော့ဗုဒ္ဓဟူတမိရဲ့အသက်နဲ့ခမ်းနာကိုအားဂိုင်းဆရာတခင်တို့ထံအပ်နှံပါတယ်အဲ့ဒီနောက်ကဲဗုဒ္ဓဟူတမိအား၆လနှောက်ရက်နေတော့အစိမ့်တရေမှငါဆရာထံရှေ့မှောက်မဆိုင်မတွားရောက်စေဝိဇာအင်းဝိဇာမန္တန်ဝိဇာဝိဇာရှစ်တောင်းဆရာအပေါင်းတို့၏အမိန်အထက်ဂိုင်းဆရာသခင်များ၏အမိန်
เสียมีเอาอีเอเม่ข้อก็ป้องเอาเนี่ยไม่ใช่เสียจะโดนเลยเอเม่เปลี่ยนลายอ่ะขณะอาจารย์มาเสียมารีลามีเองอ่ะตะโกนตรงยีลาเลยจะโดนเลยเอเม่จะขู่ทับยีลายเดชวยยินเสียงกายการเสียงปวดหัวตั้มยี่อาจารย์เนี่ยขนาดที่อาจารย์กายโนจีเสียตะเคียนอ่ะอันนั้นท้าตะพี่กายการเสียงปวดหัวตั้มยี่อาจารย์ขนาดอ่ะสังจิตมีมีมาบ่มาเป็นเสียกายการเสียงปวดหัวตั้มยี่เสียติดขาจ้าสีดอกอับอยู่อมูมีย แต่ส่วนที่สามมาไม่พิมพ์มือเสียอาจารย์เสียตะเคียนยาเอเม่งาเสียไม่เอาเยอะเอเม่เอเม่เปลี่ยนที่ตัวเสียมาลีทำมางาอู่ขอรับปากกิสารุขมียาอู่มีเสียชิลุมีดาวอู่เอเม่อาจารย์พี่เป๋บ้าเนี่ยพี่อะไรงาเล่ายามาละเนี่ยปากกาหมู่ลุเลยอ๋อขมียาเอริลุละเสียข้างนี้น้าเอริเอเซนเตเยอู่เช่าท่าซะมาลุเสียงาเสียไม่เอาเอเม่จะนอนเลยเอเม่ไปเลยอ๋อเสียมาลีจะพี่เลยเอเซนเตเยมาก้า และนับเปลี่ยนจูอัดดูแข่งยาตลอดเพื่อตัวย่อแก่เส้นเตยมาจูมีเสียชีเลยแม่อาจารย์พี่น้องมาพี่ยินน้าเมย์มีพามีมาเลยฮะลีดังอะไรมาลาจีลาเช้าขานีน้องนับผู้เนี่ยเจมี่ไต่สังกว่าส่วนยินเสียงพามาไม่พิเศษงานเสียเมย์โตโตโตอาเตวาบีโตวารอเปียวบ้าเมย์ก้ามีเช้าขานีน้องโตโตตุเลงเปียวยินนับผู้เนี่ยเจมี่ไต่สิขมียาปาลุเสียมาลีอูเช่าเลี้ยงยาอะไร ดีลูบะจะมาสาเหตุเต้าเชนลูบะไอ้ดีลูพี่ไล่เด็กค่ะโถโถอ๋อแต่งาเจ้าก็เลยเนี่ยบ่เช้าขานี่น้องจะไล่ดอกแต่เราดอกเล่นเจเน่เส้นเตยเจ้าอสวนพี่ยาดีดาบ่จะนอนเลยพี่พิวสียานี่เลยเลี้ยวเลี้ยวไปเลยเทอจุ่มหาแต่งวันตะเบกไว้เองก็เท่าอยู่ปีดอกเสียพยองจะได้เงาไม่ทนนี่ไล่เด็กไอ้ดีพยองในหมอกตะเบกไว้เองอาจจะไล่ดอกอ๋ออ๋อตีบาบีสียาลีเอเจ้าบาบีมาเลยน้องบุ อะไรเพ่ปีบ่ก้ามีอะไรสูจูเพ่ปีไหมเต็มอันมาอาจารย์พี่ปีเต็มบ้าจังบูดหูตมีโก้ชาวเล่นเอาเช่นนี้อะไรสามเต็มในเอามาเสียเลยเดียคลีมาลียาสามเต็มในยันสามเต็มจังโอพี่สีบูจ้าอ่ะอาจารย์พี่นี่รู้บ่บ้าจังสามเต็มจังโอพี่สีเชียร์อะไรดีรู้บ่เสียเลยก็ตั้งสูสูดูกะดีสามเต็มจังพี่สีตัวมาดีมีโอตัวเวลุยามีพี่บ่เลยเอร่าเนี่ยเต็มเนี่ยเป็นรูปตาเลย ป้าจังเต็งอะไรหลบไปนี่ยาอะไรที่รู้ว่าเสียเลยเอริรู้ว่าตั้งยังจะมาชี้เด็ดตัวตั้งหัวเสาลาบีจะมาเมียบ่มองก็เจ้าเสียตัวเนี่ยแป๊บเพียงบีแม่นาทบ่ก็ยศสูไลเดย์นอกบีจะมาอู่คอเลยปีรอกขันเสียชี้เด็ดไล่แค่สูบีนอกบีรอตู้มาปลาลาเลยอินบ่ว่าตะคู่ก็เท่าบีจะมาเมียบ่มองก็มีจีก็สูบีป้าวานี่เท่ากับยูสาวนาเลยนอกดอกเอริเท่าเลยก็ซาตินสาวนอกก็สีเป็นเอามาเหนียวบีจะมาอู่นี่ใครเนี่ย ตัวขันเสียชีเดอเชนัยแม่นายโยบีใครเนี่ยแม่นายโยยจะมาเอียงปูรามันนี่นายมูอะไรจังตัวขันทำอย่างเล่าไปยาราบะอาซาก้าซาตินซังโอเป็ดเช่าหลังใครนะชัวร์ดารีอาซาตินซังโอไปยิ่งประทานวิโยเตมันสามันวิเนไล่ไปจาโรซาตินซังโอเช่าหลังลุไม่ยาโรบุลีเอริโรกันนี่เดียเสียมาลีโอเช่าหลังปีสามเต็นนายเอาเล่าใครโนราเบเสียลีเอจะมาโอเช่าทาร์เอ็มปาวาลีโอชูบีมิโชพิอาซีเปบะ จะมาเอาเช่าอันน้องงานนี่ลดเชมีจะนอนเลยสิที่อันนี้ดูไรดีอ๋อลูรีลูรีก็รู้ว่าตะคุณเนี่ยตุ้มยาบอกว่าเรื่องเทมัตัวปลาลาลูสิชาบะเต็งหัวเช่าอันน้องเล่าเอาเจ้าเล่าไปว่าไหมเต็งพี่เอ๋ก็ตั้งสัวเอาลังเสียละเอาลังเสียร้องมาหอบผู้เสียเลยเอาลังเสียจีสีกันนี่ตัวตาอันใดก็เต็งละละปะวานี่มันดังอ่ะเอาลังเสียจีอยากไปไรจ้าพี่เอ๋ไม่สวดเวรุเอาลังบอก แกจะเล่าสู่ชาวบ้านบีเช้าขานี่น้องหลบไปไล่ดอมเต็นตัวนายมีเขาแกเสียเลยอันนี้หลบเยอะบีพยายามอุ้ยไปเสียมาลีขนาดกูมาทอดตัวเลยทอดตัวบีรอขนาดเช่นเสียมาลีเลยคุยเลยเลยตัวเลยจะนอนเลยพยายามเต่าตัวยี่ก็ส่งบีแม่นาทบ่ก็ยศสู่ไล่บีอันนี้เช่นเสียมาลีอุ้ยเป็นเพียงไรอ๋อเสียมาลีเลยตัดยาลาเลยจะนอนเลยคุณน่ะเต่าตัวยี่ก็ตัดยาลาเลยเสียมาลีอุ้ยใจไล่ใจอันนี้น้องกูตาละ ขมยาชัวร์ดาจะช่วยขอบีซาตินซองนอกกับสีบีเอาก็ดูเปียดูโลไปซาเนทเท่าทาราลีจุยจะนอนสีชูเกะเขาแกเสียลีกูตาล่าเลยชัวร์ดาจะช่วยก็ขอบีซาตินซองเสียก็ทอดตัวลีเลยชัวร์ดาลุยเล่เทม่าแต่ยุ่ยนี่เป่าเปียรุยกันซองทาราอุดรายยาลีทำไมอุดลงจะเล่าจ้าเจียวดอเสียลีเสียลีชาใครเนี่ยเอาเท่าจุยบีเปียกูตาลาจีอบีจะนอนฉันลาบีละจะนอนเลยเอาเท่ากูจีไล่ดออันนี้อย่างป่าวานี่สีทาลี
มีหม้อตะโชก็ตุยเลยปีรอปวายะอัตวินาเรมาเอาล้านเนี่ยตัดใส่เนี่ยอินสมารีก็ตุยไล่ยาเลยจันโอเลจันโอเยลุยเอลีเดียเนี่ยสีอเมพยาอินตะเชก็เท่าอยู่ไล่ปีกูนากะอันไหนอย่างปวาอัตเท่าลีเดียก็เท่ไล่ปีกูตาลายดีอัตเท่าก็อคุชัชชีเต้าตังก็ตัวปีมีโชพยาสีไล่ปะเฮาสียาเลยกูตาลายคูนากะยวาดารีก็ขอปีเต้าตังพัดตัวทวาดารีเลยทำไมตะลงจะเล่าจ้าเจียวดอกูตาลายยิบยันยาวลาเลย เสียเลยเสียเลยใครน่ารู้อากงเล่าบีบีตะคู่เว็บยาบารอมยาเบี้ยวเสียชีลาเบี้ยวบาดีโลเบียเสียเลยยาโกดังโซโซเรตุถะดูข้าเป็มมาเจ้าโลเบียเอ้ารอมาปูบาเนี่ยบียงเจ้าอากาเกวอินลีจะเบี้ยไหมตะคู่รอชีเลยขมยาโรซาเตนซังโอซีโอคับบาซีโอเย่ทองลีทองโออากาเกวอินโอเหนียวทาวาโอเคบาเสียเลยมาจาเรตัยอดีตจะเล่าบาไหมเสียเลยเลดีน่ารู้ดีว่ามาเวไอตัวบา มันน่าจะรอจันโอเซียรีดูบูชัวเปียยังออนไลน์ปูบ้าไหมโอเคก้าวมาวิโกตาละตบบ้าบ้าจันโอเลเอรีลูกพี่ลายโยโกตาละที่อยากเชื่อเชื่อเนี่ยบ้าจันโอรูเลเอรีนี่ก็รอพงศ์นี่จังมาวิเอไลจิมันน่าอยากดูโกตาละอีกคนไรสั่งเลี้ยงมาวิจันโอรูโกเอ็งอยากตีอธิไลปูปีเลยปีรอจันโอใจมันตีรอแล้วพระเจ้าทูจิตะทูและสองปีตัวลีเลยโอเคทีนี้ตั้งสินุชเนี่ยเต็งสมุกอารอดเราบ้าไปเช สร้างเอาหนี้เต็มเสาพุทธะน้อยมาเปลี่ยนเลยปีรอส่งตัวบ่าวไหมเจสุเจมาเลยสิ